လာပါရှင်ဖူဒီခက်ကနေကြိုလိုက်ပါတယ်အခုခက်ခက်ရောက်ရှိနေတဲ့နေရာကတော့မင်းနမလမ်းပေါ်မှာရှိတဲ့ Seafood City Hotpot ဆိုတဲ့ဆိုင်လေးကိုရောက်ရှိနေရပဲဖြစ်ပါတယ်ခက်က Seafood City မှာဘယ်လိုအရသာရှိတဲ့ Seafood တွေ Hotpot တွေကိုစားမလဲဆိုတာပြည်သက်တွေအားလုံးခက်ခက်နဲ့အတူလိုက်ပါကြည့်ရှုပေးကြပါအောင်ဒါကတော့စီချွမ်ဝသားနဲ့လေးပဲဖြစ်ပါတယ်ဒါကတော့စီချွမ်ဝမ်းနဲ့ရိုးနဲ့ပဲဖြစ်ပါတယ်ဒါလေးကတော့စီချွမ်အမဲသားနဲ့ပဲဖြစ်ပါတယ်နည်းနည်းထည့်လိုက်မယ်ဒါလေးကတော့ကြားပစုံနဲ့လေးပဲဖြစ်ပါတယ်အားတော့ခက်ခက်အကြိုက်ဆုံးဝသားလေးပဲဖြစ်ပါတယ်ရှင်ခက်ခက်ကဝသားလေးကိုအမြဲတမ်းစားတာ hot pot ဆိုရင်လေဝသားလေးမပါရင်ခက်ကမစားတတ်ဘူးဝသားလေးကအမြဲခက်ခက်ရမပါမဖြစ်ဒါတော့ဂုံးမဲပေါ့နော်ဂုံးမဲကိုလည်းခက်ကတကယ်ကြိုက်ပါတယ်ခဏခဏအစားနေကြပါဒါလေးကတော့အယုတ်လေးပါဒါကတော့နန်းထားလိုက် cute ပေါ့နော်ဒါကတော့ပစွန်ပဲဖြစ်ပါတယ်ဒါကြတော့ရှုပ်ကနန်းလေးပဲဖြစ်ပါတယ်ဒါလေးတွေကကြတော့အသီးလေးတွေပဲဖြစ်ပါတယ်ရှေ့ခက်ကတော့စုံစုံလေးလေးယူထားပါတယ်ခက်ကတော့ခက်စားနိုင်တဲ့ဟာလေးတွေပဲရွေးလာခဲ့ရပဲဖြစ်ပါတယ်ရှေ့ဒီမှာမန်နူတွေကအများကြီးပဲခက်ကဘယ်အောင်ရွေးလို့ရွေးရမှန်းမသိလို့အော်ဒါနဲ့ seafood lover package ကိုရွေးမယ်ဆိုရင်အဲ့ဘက်မှာစုံမွန်ပါပါရဲ့နော်တနင်္လာနေ့ကနေတောက်ကြနေကိုတော့ kitchen ကကိုရိုင်းစုံမုံကိုလှီးပြီးရောလာချပေးမှာပဲဖြစ်ပါရဲ့ရှင်။တနေ့ကိုနေနေရကြတော့လူတွေများတော့ကိုရိုင်းလှီးပြီးတော့လာတော့မချပေးနိုင်ပါဘူးပေါ့နော်။ဒီတိုင်းလှီးပြီးသားကိုလာချပေးမှာပဲဖြစ်ပါရဲ့ရှင်။အော်ဒါနဲ့ menu အစ်စ်လေးတွေထည့်ရောက်မယ်ဆိုတာခက်ကြားထားရယ်နော်။ lobster တို့ကမာတို့ထည့်ရောက်မယ်ဆိုတာခက်ကြားထားပါရဲ့ရှင်။ဒါကတော့မိုးပဲဖြစ်ပါရဲ့ရှစ်ဒါကတော့ခဏပေါက်စီပဲဖြစ်ပါရဲ့ရှစ်ဒါကတော့ပြောင်းမိုးလေးပဲဖြစ်ပါရဲ့ခက်က hot pot လေးစောက်ရင်းနဲ့ဒီဆူရှီလေးကိုစားနေရပဲဖြစ်ပါရဲ့ဟုတ်ဒီဆူရှီလည်းတော်တော်ကောင်းတယ်ရှစ်ဒီဆူရှီကလုံးဝ recommend ပေးပါရဲ့ဆိုမီယိုနဲ့အရသာလေးကိုမစိတ်စိတ်လေးနဲ့တကယ်စားလို့လုံးဝကောင်းတယ်ဒီမှာကျတော့ခက်က luxury ဆက်စားချင်လို့အသားငါးတွေနဲ့ပင်လက်သားတွေကိုအဓိကထားပြီးတော့ခက်ခဲရွေးယူခဲ့ပါရဲ့ရှစ်ခဏပေါက်စီလေးကလည်းလုံးဝစားလို့ကောင်းတယ်ဒါကတော့ရေပွဲလေးပဲဖြစ်ပါတယ်ရေပွဲကလည်းရစားလို့ကောင်းပါရှင်ဒီအသားကလည်းတော့နူးညံ့တယ်
ဒါတော့ဆာမွန်ဘန်လေးပဲဖြစ်ပါရဲ့ရှင်ဒီဆာမွန်သားတွေကိုလည်းကြည့်ပါအောင်တော့လက်လက်ဆက်ဆက်ပဲခေတ်ကတော့ဆာမွန်တွေကိုအရန်ကြိုက်လို့အများကြီးယူထားတာပဲဖြစ်ပါရဲ့အသားလေးကလည်းအရန်လက်ဆက်နေရပဲဒါကတော့ဆာမွန်နဲ့တွဲစားရဲ့ soy sauce နဲ့ wasabi ပဲဖြစ်ပါရဲ့ရှင်တော်စားလို့ကောင်းပါရဲ့ရှင်။မှန်တစ်ခုဒီပကံကတော့စားလို့ပြီးပါပြီ။ရှမ်းကောင်းဟုတ်တယ်ခေတ်ကတော့အခုဘိုက်အရန်တင်းသွားပြီဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုခေတ်ကဒီနေရာမှာပဲအဆုံးသတ်လိုက်ပါမယ်။ကဲခေတ်လိုမျိုးလက်လက်ဆက်ဆက် seafood တွေအသားတွေကို luxury ဆက်ဆက်စားချင်တယ်ဆိုရင်တော့ seafood city မှာအခုပဲ booking ယူပြီးတော့ reservation လုပ်နိုင်ပါပြီ။ခေတ်ဗီဒီယိုလေးတွေကိုကြည့်ရှုပေးတဲ့အတွက်ပရိသတ်ကြီးများအားလုံးကိုကျေးဇူးတင်ပါတယ်ရှင်။တတား